အခုရဟန်းဘုရားပေါ်မှာလက်ရှိယတ္တိချက်နဲ့ရည်ရွယ်ချက်ဆိုတာကြတော့ဘုရားအခုအသက်ရွယ်နဲ့အသက်80နဲ့ရောက်လာပြီဆိုတော့လေကျွန်မပြန်ရဟန်းဘုရားနဲ့ဘုရားရဲ့ရည်ရွယ်ချက်ကိုပြောရမယ်ဆိုလို့ရှိရင်မြတ်စွာဘုရားဟောတာတဲ့ပါဠိပိဋကတ်တွေကိုလူတိုင်းလူတိုင်းသိစေခြင်းနဲ့သိအောင်လုပ်မယ်ဆိုတဲ့ရည်ရွယ်ချက်ရှိတယ်ဘုရားပညာဘူမိဆိုတဲ့တက္ကသိုလ်တစ်ခုကိုတည်ထောင်မှုတည်ထောင်ပြီးတော့နှစ်စဉ်လဲပြောလဲမှာဝါတွင်ချိန်မှာဆိုရင်နှစ်စဉ်လဲသင်တန်းနေပို့ချပေးတယ်ကျေးဇူးပါဆရာပါဠိရနေပြီးတော့မြန်မာလိုရှင်းပြပြီးတော့သင်တန်းပို့ချတဲ့နေ့ဟင်းတော့ copy လေးပေးပြီးတော့ reading and comprehension ပေါ့ဖတ်ပြီးနားလဲတဲ့အဆင့်ပိဋကတ်စာပေအရင်းကိုလူတွေကိုသိစေချင်တဲ့သိအောင်လုပ်ပေးမယ်ဆိုရည်ရွယ်ချက်ရှိတယ်ပေါ့ကျေးဇူးပါဆရာဒီမှာဝိသုဒ္ဓိမဲ့လဲသင်ကြားပို့ချပြီးပြီနိုင်ငံသားတွေကိုလဲဖို့နှစ်ပေါင်းစနေတဲ့မှာနိုင်ငံသားတွေကိုလည်းပါဠိရနေပြီအင်္ဂလိပ်လိုရှင်းပြပြီးသင်ကြားပို့ချပေးတယ်နှစ်တိုင်းပဲသင်ကြားပို့ချအဲ့ဒီဟာကပို့ပြီးတော့စောတယ်ဘုန်းဘုန်းနှစ်20လောက်ရှိပြီသူတို့ပို့ချပေးတာနိုင်ငံသားတွေကပို့များတယ်နိုင်ငံသားတွေပို့ချပြီးမှအခုပမာတွေပို့ချတာက9နှစ်6နှစ်ပဲရှိသေးတယ်ဘုန်းဘုန်းကိုယ်တိုင်ပို့ချလိုက်ဟုတ်တယ်ဘုန်းဘုန်းသင်လို့တဲ့အကြောင်းအရာတွေကိုဘုန်းဘုန်းကိုယ်တိုင်ပို့ချပေးတယ်မနစ်ကဆိုလို့ရှိရင်သင်တန်း4ချိန်ဖွင့်တယ်တစ်ချိန်မှာအများဆုံးချိန်က600လောက်ရှိတယ်အနည်းဆုံးချိန်က400ရှိတယ်တင်တန်းဆင်းတာအလောက်ရှိတယ်သူတွေဒီမှာတင်တန်းတက်ကြတယ်အဘိဓမ္မာသင်ပေးတယ်နောက်ပြီးတော့ဝိသုဒ္ဓိမတ်တို့လိုဟာမျိုးသင်ပေးတယ်နေ့စဉ်ဘဝမှာနေထိုင်ရေးအကြောင်းအရာတွေကိုရှင်းနေဟောဘုရားဟောတဲ့တရားတော်တွေကိုသိအောင်လုပ်ပေးတယ်အခုဒီနေ့တော့ဘာရည်ရွယ်တော့ဆိုဘုန်းကမြတ်စွာဘုရားဟောတဲ့ပိဋကတ်သုံးပုံနဲ့သုတ်တံပါဠိတွေကိုသူတွေနားလဲသဘောပေါက်အောင်အရင်ကလည်းသင်ပေးဘူးတယ်မဟာသရီဝရဏတုတ်ကိုပို့ချချက်ဆိုတာရှိတယ်တခါတခါသူတို့တီဗီရှင်းတွေကလွှင့်တယ်လို့တော့ပြောတယ်အဲဘုန်းဘုန်းသင်ပေးတာတွေကိုသင်တန်းတွေကိုပို့ချပေးတယ်လို့ပြောတယ်ဟိုလွှင့်ပေးတယ်တဲ့အဲ့ဒါအဲ့လိုပေါ့လူတွေကိုဘုန်းဘုန်းကသစ္စာပြားဟောတဲ့တရားတွေပိဋကတ်သုံးပုံထင်ရှားရှိနေတော့အဲ့ဒီပိဋကတ်သုံးပုံအတိုင်းကိုအာဘောမဟုတ်ဘူးမြတ်စွာဘုရားနားလဲအောင်ရှင်းပြတဲ့ဟာကိုဘုန်းဘုန်းလုပ်ခြင်း ਨੇ မြတ်မပြေမှာအခုလို့ကိုအသက်ရှိနေသမျှကာလပတ်လုံးပါဠိဘာသာနဲ့မြတ်စွာဘုရားဟောထားတဲ့တရားတွေပိဋကတ်သုံးပုံလို့ဆိုတဲ့နိက္ခေ900ဆိုတာသူကစာအုပ်ရေးအဖြစ်ပါဠိလိုရေးထားတဲ့အုပ်40အဲ့ဒီအုံ40မှာဟိုတုံးတို့ကိုစာမျက်နှာ300နိဗ္ဗာန်လောက်ရှိတယ်ကျမပြအဲ့ဖြတ်မှဖြတ်မြချင်းတွက်လိုက်မယ်ဆိုရင်အိုးကြီးစာမျက်နှာ1000ညောင်2000လောက်ရှိမှာပေါ့နော်နောက်အဲ့ဒါကိုဖွင့်ဆိုတဲ့အထက်ကရာက52အုပ်တီကာ26အုပ်ပေါ့ကျမတီးတဲ့နည်းနည်းပါပူတာလည်းရှိတယ်ကျမပြအလုံးပေါင်းလိုက်ရင်ပါဠိပိဋကတ်စာအုပ်ဟာ115အုပ်ရှိတယ်ကျမပြဘယ်ဘာသာတရားမှာဒီလောက်သင်ကြားပို့ချချက်တွေကိုမှတ်တမ်းတင်ထားတာမရှိဘူးကျမဒီပါဠိဘာသာနဲ့ရှင်းထားတဲ့အစာဖြစ်သည့်အတွက်ကြောင့် language လက်လန်းမမိလို့တာမန်လူတွေဟာဖတ်နိုင်မှုအရခက်ခဲတယ်။အဲ့ဒါကိုဘုန်းရဲ့စိတ်ထဲမှာဘုရားဘာသာဝင်မြန်မာလူမျိုးတွေပေါ့ကိုယ်နိုင်ငံလူတွေစိတ်ဝင်စားတဲ့လူတွေရဲ့လက်ထဲကိုမြတ်စွာဘုရားဟောတဲ့တရားတော်တွေကိုတစ်ခါတိကျပေးဖို့မြတ်စွာဘုရားရဲ့ message တွေကိုလူတွေရဲ့ရှင်းတဲ့နှလုံးထဲမှာရောက်စေခြင်းနဲ့စိတ်ရှိတယ်။တရားဟောတာလည်းအဲ့ဒီရွယ်ချက်နဲ့ဟောတယ်။အခုတရားဟောရုံနဲ့လည်းမလုံလောက်ဘူး။တင်နန်းနေလဲပို့ချပေးမယ်ဆိုအခု50တော်မှာပညာဘူမိတက္ကသိုလ်ဆိုတာစတင်ဆောင်နေပြီအဲ့ဒီတက္ကသိုလ်မှာဒီပိဋကတ်ခုနအုပ်ရေ118အုပ်ကိုတင်နန်းစာအုပ်အနေနဲ့စစ်ဘတ်အနေနဲ့အသုံးချပါခရကူလမ်တို့ဆိုလို့အနေနဲ့အသုံးချပြီးတော့အဲ့စာအုပ်တွေကိုလူတွေရဲ့ရင်နဲ့နှလုံးနဲ့ရောက်အောင်စီလက်တဲ့သုတ်တာတွေကိုထည့်ပြီးတော့ဘုံကရွေးချယ်ပြီးတော့လုပ်ဖို့အခုအဲ့ဒါကိုစီမံနေတယ်ပေါ့နော်တမန်ပါအဲ့ဒါကိုစီမံနေတယ်လူတိုင်းလူတိုင်းပိဋကတ်သုံးပုံနဲ့အနှစ်ချုပ်တွေကိုသိအောင်လို့အဲ့ဒါကိုလုပ်ချင်တဲ့ရည်ရွယ်ချက်ရှိပါတယ်ဘုံဘုံအနေနဲ့ဘာကြောင့်ဖျားဟောဒီပိဋကတ်တရားတော်တွေလူတွေရဲ့ရင်ထဲကိုရောက်ရှိစေချင်တယ်လဲဖျားအဲ့တရားတော်တွေကိုရင်ထဲရောက်ရှိခြင်းအဖြစ်ဘာများကောင်းကျိုးချမ်းသာရနိုင်မှာလဲဖျားလူတွေဟာမြတ်စွာဘုရားရဲ့အဆုံးအမတရားတော်တွေကိုရောက်ရင်ထဲရောက်သွားလို့ရှင်အကောင်းနဲ့အဆိုးအကြောင်းနဲ့အကျိုးနားလည်သွားမယ်လုံးတင်တာတဲ့မလုံးတင်တာတွေကိုသူတို့နားလဲသဘောပေါက်သွားတော့စိတ်နှလုံးအေးချမ်းမှုကိုအထိုက်လျောက်ရရှိသွားမယ်။ကျိုးစားအထုတ်မဲ့ဆိုရင်ဘဝရဲ့အထိပ္ပယ်နဲ့ဒီအသိဉာဏ်ကိုအကြောင်းပြုပြီးလူတွေဟာ
သူတို့ရဲ့ဘဝယက်တည်မှုတွေဟာမှန်ကန်လာနိုင်တယ်ပေါ့ကျမဗျာမှန်ကန်လာနိုင်ပြီးတော့အပြစ်ကင်းတဲ့ဘဝမှာစိတ်နှလုံးအေးချမ်းစွာနေထိုင်သွားပြီဒီတဲ့ဆက်လက်ပြီးတော့တရားဓုတရားမြတ်ထီအောင်နောက်ဆုံးရောက်သွားနိုင်အောင်ရှောက်စီခြင်းနဲ့စိတ်ဓာတ်နဲ့ဒီဟာကိုလောက်ပေးတာကျမဗျာရသောအဖြစ်ဘုရားတရားတော်တွေကိုမသိကြလို့လူတွေဟာမှားရင်ချွတ်ချော်ပြီးတော့လမ်းမတွေလိုက်ပြီးဒုက္ခရောက်ကြတာဟုတ်မှန်ပါဗျာဘုရားတရားတော်တွေသိလို့ရှိရင်ဆင်းရဲဒုက္ခတွေလွတ်မယ်လို့ထင်တယ်အခုလဲဖုန်းစီမှာ feedback တွေခဏခဏရောက်ပါလူကိုယ်တိုင်လာလျှောက်ကြတာတွေတဲ့ညားပါတယ်မှန်ပါဗျာမှတ်တမ်းတင်ပထားရတာပဲရှိတယ်မှတချို့ဆိုရင်ရဲသေးစားတောက်စားပြီးတော့စိတ်နှလုံးထုတ်ခါရောက်နေတဲ့ပုံကိုယ်တွေဟာတရားနာပြီးတော့ခုရက်သေးစာပြောက်ပြီးလူကောင်းသူကောင်းဖြစ်သွားတဲ့ပုံကိုယ်တွေနဲ့သူတို့ကိုယ်တိုင်လာလျှောက်တယ်နေပြည်တော်ကအမျိုးသမီးတယောက်ဆိုရင်သူ့ကိုယ်သူတတ်သိမလို့သူ၃ခါတောင်စ조사ဘူးတဲ့အခုတော့တရားတွေနာပြီးတော့ခုသူ့ကိုယ်သူတတ်မသိတော့ဘူးသူ့ဘဝမှာသူအသိဉာဏ်ရပြီးတော့ဘဝရဲ့တမို့ကိုသိလာတယ်ဆိုတော့ဖုံးဖုံးစီကိုလာလျှောက်ဖူးတယ်ကျေးမပါဗျာအဲ့လိုလျှောက်တဲ့ပုံကိုယ်တွေလည်းမနေဘူးရှိတယ်ကျေးမပါဗျာနော်အဲ့တော့ဒါအချိုးရှိတယ်လို့ဘုန်းဘုရားလည်းယုံကြည်တယ်။တရားနာလိုက်တာနဲ့သူတွေဟာစိတ်နှလုံးအေးချမ်းမှုကိုရရှိသွားတယ်။အဆိုးတွေကလွတ်မြောက်သွားတယ်ဆိုတာ။အဲ့ဒါအတွက်ပါပဲဘုန်းဘုရားယတ္တိချက်နဲ့ရည်ရွယ်ချက်ကတော့အဲ့ဒီအတွက်ကိုကုညီပေးချင်တာအလုံးပေါ်အသိဉာဏ်ပေးချင်တယ်။အသိဉာဏ်ပေးရင်သူတို့ရဲ့စိတ်နှလုံးအေးချမ်းမှုကိုရမယ်လို့ယုံကြည်တယ်။တင်ပါဗျာ။တင်ပါ